လက်ရှိမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါပိုးကူးစက်ခံထားရတဲ့လူဦးရေအများဆုံးမြို့ဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့ကိုမေလ6ရက်နေ့ကနေစပြီးလူထုကျန်းမာရေးစစ်တမ်းကောက်ယူမယ်လို့တပ်ဆိုင်ရာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကပြောဆိုပါရတယ်။ကျန်းမာရေးစစ်တမ်းဆိုတာကတော့တပ်ဆိုင်ရာရပ်ကွက်တွေကဘယ်သူကချောင်းဆွနေသလဲ၊ဘယ်သူတွေကဖျားနေသလဲ၊ဒါတွေကိုအသေးစိတ်လိုက်လံကောက်ယူတဲ့သဘောပဲလို့ဥဝေဖြိုးဟန်ကဆိုပါရတယ်။ကိုဗစ် -19 ရောဂါပိုးဖြစ်ပွားနေတဲ့ကာလအတွင်းမှာလူထုကျန်းမာရေးစစ်တမ်းကောက်ယူမဲ့အစီအစဉ်ဟာအင်းစိန်မြို့နယ်ကပထမအဦးဆုံးအကြိမ်ပြုလုပ်မဲ့မြို့နယ်ဖြစ်ပြီးယောဂဖြစ်ပွားရာရပ်ကွက်တွေကိုဦးစားပေးဆောင်ရွက်သွားမှာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာမေလ9ရက်နေ့အထိကိုဗစ် -19 ယောဂါပိုးတွေ့ရှိသူ162ဦးတွေ့ရှိထားပြီးအင်းစိန်မြို့နယ်မှာ29ဦးတွေ့ရှိထားပါတယ်ခင်ဗျာ။